ကျွန်တော်တို့တွေ့ကြတော့ကောင်းတယ်ဒါပေမဲ့ရန်တော့ကြတယ်ဘယ်လိုနောက်ကြလဲဆိုတော့ပြည်သူတွေအတွက်ရန်တော့ကြတယ်ဘိုးတော်ကသူဟန်ဆောင်တွေ့တဲ့ကြုံကဘုလို့တွေ့ပြီးဒီစကားမျိုးတွေပြောရင်တိုင်းပြည်ကတော့မနာဘူးအခုကနှစ်ပေါင်း20ခုနှစ်လောက်ကြာတော့ပြန်တွေ့တာဆိုတော့ကျွန်တော်တယောက်တည်းသဘောထားအမြင်ရတယ်သူတို့အတွက်တွေ့တယ်လို့ထင်တယ်ပြည်သူအတွက်တော့မဖြစ်နိုင်ဘူး ဘောဆန်းစုကြည်နဲ့ဦးသားရှိရာတွေ့ဖို့ကျွန်တော်တို့ဗမာနိုင်ငံမှာစစ်တပ်ကကြီးစိုးလာတာအချိန်မှာဘုထက်ကြီးအတိုင်းအတာတစ်ခုတည်ရှိနေတယ်ဆိုတာပြည်သူတို့သိပါပြီအဲ့ဒီအတွက်ကျွန်တော်တို့ကဘောဆန်းစုကြည်နဲ့ဒီဦးသားရှိရာတွေ့ဆုံမှာကျွန်တော်ဗမာနိုင်ငံအတွက်ကျွန်တော်အဲ့ဒီအစိုးရအတွက် ဒီကောင်းမွန်တဲ့လမ်းတစ်ခုရှောက်နိုင်မယ်ကျွန်တော်ယုံကြည်ပါတယ်။နိုင်ငံရဲ့နောက်ကအောင်ရေးအတွက်တွဲဆောင်ကြတယ်လို့မြင်ပါတယ်။အနီတောင်ဆန်းစုကြည်ဒီကောင်းကြီးတမဟောင်းကြီးဆန်းကျင်လို့ပြည်တယ်။ကောင်းတော့တည်ကြည်လို့ပဲ။ဆန်းကျင်လာတော့ဘာမှအခက်အခဲကြီးမရှိဘူး။ တို့ရရအခဲတယ်စီးတဲ့ဥစ္စာတွေပေါ့နော်။နောက်ပြီးတော့ဒီတပည့်အားမကြီးတွေလုံခြုံရေးပေါ့။သူ့မိသားစုရဲ့လုံခြုံရေးကိုတော့အောင်ဆန်းစုကြီးကဘယ်လောက်အာမခံနိုင်မလဲဆိုတဲ့ဟာကိုသူ့အနေနဲ့တီးခေါက်တယ်။အဲကျင်တဲ့လောက်လို့ရှိရင်သူ့အနေနဲ့ဒီအာဏာသွေးပြောင်းမှုကိစ္စမှာအထင်ငေါက်လေးတွေသူဖြေလျော့ပေးမယ်ဆိုတဲ့သဘောလိုမြင်တယ်။အခုမှတော်စုက တိုင်းမျိုးကိုယ်တိုင်အုပ်ချုပ်စီမံခံခွဲရမယ်အနေထားမှာအပြင်နှုတ်ကဖြစ်စီလာပြားတိုင်းမျိုးကိုအုပ်ချုပ်စီမံခံခွဲသွားခဲ့တဲ့ဦးတန်းရွှေနဲ့တွေ့ဆုံဆွေးနွေးတာဟာဘာပဲပြောပြောနှုတ်နှစ်ဖက်သဘောထားအမြင်တွေကိုကျွန်တော်တို့တွေ့ဆုံနေတယ်လို့လည်းကျွန်တော်ယူဆပါတယ် တိုင်းပြည်တော်ဆန်းစုကြီးတို့ကောင်းပါတယ်ငါကတော့ကောင်းတယ်ဒါပေမဲ့ဟောပြောအားလုံးကငင်းငိုင်းတကယ်ဖြစ်ပေါ်လာတဲ့ဥစ္စာကိုတိဆောက်ကောင်းတယ်တိုင်းပြည်အတွက်ဆိုရင်ကိုကနာမည်ပြန့်ရည်ပြည့်ပြီနော်ကိုသမိုင်းကြောင်းကသူများပြောခံရင်ခံရတယ်တိုင်းပြည်အတွက်ကောင်းဖို့ဆိုလို့ရှိရင်ဤသူကိုမဆိုလက်ဆွဲနှုတ်ဆက်မယ်ဆိုတဲ့အတွေးခေါ်ကကိုတို့ကတော့ဘောင်ဆန်းစုကြီးတို့ရဲ့မှန